ရှုပ်စွာဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့တော့ဘေးအန္တရာယ်ကိုမကြောက်ဘူးလို့ပြောပါဆိုတဲ့ကောင်းစဉ်နဲ့ဝေငှသွားမှာဖြစ်ပါတယ်ဆလံချန်ခါ23ဆပိုက်လေးမှာအကေ၍တိမင်းအရေးလွန်မှုသောကြိုင်တဲ့သူလျှောက်သွားရတော့လေဘေးအန္တရာယ်ကိုမကြောက်ပါအကြောင်းမူကားကိုရောဒီကျွန်ုပ်ကိုချမ်းသာစေပါဤလို့တွေ့ရတယ် တိမေရဲ့လွန်မှုသောကြိုင်တဲ့သူလျှောက်သွားရတော့လေဆိုတော့ကအသက်အန္တရာယ်ရှိတဲ့အခြေအနေကိုဆင်းရဲဒုက္ခမျိုးမျိုးကိုတွေ့ကြုံရပေမဲ့ထိုအခြေအနေဆိုကငါ့ကိုလာဝါမျိုးနဲ့ခြင်းမဟုတ်ဘူးငါကဖြတ်လျှောက်ပြီးကြော်ဖြတ်နေခြင်းဖြစ်တယ်ဒါကြောင့်ဘေးအန္တရာယ်ကိုငါမကြောက်ဘူးလို့ပြောနေခြင်းဖြစ်ပါတယ်။ဘာကြောင့်မကြောက်တာလဲဆိုရင်ကိုရောဒီအကျွန်ုပ်နဲ့အတူရှိတော်မူသည့်ဖြစ်၍
ကကွဲကသောကြောင့်လုံခြုံမှုရှိခြင်းကိုဆိုလိုတာဖြစ်ပြီးတောင်းဝေးတော်ဆိုတာကတော့ကျွန်တော်တို့ဟာဘုရားသခင်ရဲ့တုန်တင်လမ်းပြမှုအထက်မှာရှိနေကြောင်းကိုဆိုလိုတာဖြစ်ပါတယ်ချမ်းသာစေပါ၏ဆိုတာကတော့အသက်လွတ်ယုံတင်မကဘူးတဲ့လုံလုံခြုံခြုံနဲ့ဝမ်းမြောက်ငြိမ်သက်စွာနေရတဲ့အခြေအနေရှိခြင်းကိုဆိုလိုတာဖြစ်ပါတယ်ဆိုလိုတာကတော့ဘုရားသခင်ကယုံကြည်သူများကိုလုံခြုံမှုရှိအောင်အကာအကွယ်အရင်ပေးပြီးမှထိုလန်းထဲသို့ရှောက်လန်းသွားအောင်တွင်တင်လမ်းပြပို့ဆောင်ပေးတော့ကြောင့်အသက်ဘေးအန္တရာယ်ကလွတ်ယုံတယ်မကဘူးကြွယ်ဝတဲ့အသက်တာကိုပိုင်ဆိုင်ရရှိစေတယ်ပြောနေခြင်းဖြစ်ပါတယ်အစ္စရေလလူမျိုးများကိုဘုရားသခင်ကဂျုံဘွားကနေအရင်ကယ်တင်ပြီးခါနန်ပြည်ကိုတွားရမယ်လမ်းတစ်လျှောက်လုံးမှာလည်းအတူပါရှိတဲ့အပြင်လုံခြုံအောင်စီမံထားပြီးမှခါနန်ပြည်သို့ခေါ်ဆောင်လာတာဖြစ်ပါတယ်ထို့သို့ခန္ဓာပြည်သို့ခေါ်ဆောင်လာတဲ့အခါမှာပရမအူဆုံးတွေ့ကြုံရတဲ့တိမင်းရဲ့အရေးလွှမ်းမိုးသောကြိုင်ကတော့အီရုံပင်လယ်လို့ခေါ်တဲ့ပင်လယ်နေဖြစ်ပါတယ်ရှစ်မပင်လယ်နေကစီတားလို့ရှစ်လဲတွလို့မရတဲ့အခါမှာနောက်မှာအီဂျစ်စစ်တပ်ကြီးကလည်းလိုက်လာလို့မိတယ်ထို့အချိန်မှာအစ္စရေလလူထုကြီးကတော့ကြောက်ပြီးတော့မှအော်ဟစ်ကြတယ်ဒါပေမဲ့မောရှေကဘာပြောလဲဆိုရင်မောရှိကလည်းမစိုးရင်ကြနဲ့ငြိမ်ဝှက်စွာရက်နေကြထာဝရဘုရားသည်ယနေ့ပြတော်မူသောကယ်တင်ခြင်းကိုကြည့်ရှုကြလော့သင်တို့သည်ယနေ့မြင်သောအီဂျစ်လူတို့ကိုနောက်တဖန်အလင်းမမြင်ကြသင်တို့ဖက်၌ထာဝရဘုရားစစ်တိုက်တော်မူလိမ့်မည်သင်တို့သည်ငြိမ်ဝှက်စွာနေရကြမည်ဟုလူများတို့အားဆို၏လို့ပြောတာတွေ့ရတယ်ထွတ်မြောက်ခြင်းအခန်း14စာပတ်73နဲ့74ကိုကြည့်ပါဘေးအန္တရာယ်နဲ့ရင်ဆိုင်ရတာချင်းအတူတူလူတို့ပရိသတ်ကြီးကကြောက်လွန်းလို့ပွဲပြက်နေကြတဲ့အချိန်မှာမောရှိကတော့အေးဆေးပဲသူကိုယ်တိုင်လည်းဘေးအန္တရာယ်ကိုမကြောက်ဘူးသူများကိုလည်းမကြောက်ကြနဲ့လို့အားပေးစကားပြောနိုင်တယ်မောရှိပြောတဲ့အတိုင်းပဲပင်လယ်နေဟာထက်ချမ်းကွဲပြီးတော့မှအစ္စရေလလူမျိုးတွေအားလုံးတစ်ဖက်ကမ်းကိုရောက်သွားကြတဲ့နောက်မှာပင်လယ်နေဟာမူလအတိုင်းပြန်ဖြစ်ပြီးသူတို့ကိုတတ်ဖို့အတွက်ချင်းချောက်ပြီးလိုက်လာတဲ့အီဂျစ်စစ်သူရဲတွေအားလုံးကလည်းတီးကုန်တယ်ဆိုတော့တွေ့ရပါတယ်စဉ်းစားကြည့်ပါသူတို့သူတွေကြောက်ပြီးတော့မှအော်ဟစ်လို့တီးဘေးကလွတ်တာလားဘုရားသခင်ကြောက်လွတ်တာလားဘုရားသခင်ကြောက်လွတ်တာဖြစ်ပါတယ်ဒါပေမဲ့ကြောက်တတ်သောသူများကတော့စိုးရင်တုံလို့ချင်းနဲ့ပင်လင်တွေကိုဖျက်လျှောက်ရပြီမကြောက်တတ်သောသူမောရှိကတော့အေးဆေးပဲဖျက်လျှောက်သွားတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေတဲ့အခုတေမင်းရဲ့အရေးလွှမ်းမိုးတဲ့အကြိုင်ထဲသို့ရှောက်သွားနေရပြီးဘေးအန္တရာယ်နဲ့ရင်ဆိုင်နေရပါသလားစစ်ဘေးလားတဘာဝဘေးလားကာလနာဘေးလားအစာခေါင်းမခြင်းဘေးလားအချင်းချင်းပြုတ်ရဘေးလားကျန်းမာရေးအလွန်ဆိုးရတဲ့ဘေးလားဘာဘေးပဲဖြစ်ဖြစ်ငါဖျက်လျှောက်ကြော်ဖြတ်နေခြင်းသာဖြစ်တယ်ဆိုတော့ကိုနားလည်ပြီးဘေးအန္တရာယ်ကိုမင်းကငါမကြောက်ဘူးလို့ပြောလိုက်ပါဒါဆိုရင်သင်ဟာသူအစိတအခက်ခဲပြဿနာများကိုတည်မင်းအရေးလွှမ်းမိုးတဲ့အခြေအနေများကိုဘေးအန္တရာယ်များကိုအေးဆင်းနဲ့ဖျက်လျှောက်သွားရလိမ့်မယ်။တင့်ကိုဘုရားသခင်ဖန်ဆင်းတဲ့ရည်မှန်းချက်ပန်းနိုင်သူရောက်ရှိပြီးအောင်ပွဲခံရလိမ့်မယ်လို့ကျွန်တော်ခွန်အားပေးအပ်ပါတယ်။ဘေးအန္တရာယ်ကိုမကြောက်ဘူးလို့ပြောနိုင်ကြပါစေကြောင်းကိုငှားပါတယ်။တန်ရှင်တော်ဝိညာဉ်တော်သည်တင့်တို့မှာဆက်ပါစေတော့အာမင်။